အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champion ပြည်သက်တွေအားလုံးပဲမင်္ဂလာပါဒါကျွန်တော်တို့အပြောင်းရွှေ့တွေကြားထဲမှာအခု Barcelona အသင်းက Jules Koundé ကိုခေါ်ယူလိုက်ပြီးတဲ့အချိန်မှာ Bernardo Silva ရဲ့အပြောင်းရွှေ့ကိုခေါ်ယူမယ်ဆိုတဲ့သတင်းတွေတောက်လျှောက်တက်နေတယ်အဓိကတော့ Barcelona အသင်းက Silva ကိုတော်တော်လေးသဘောကျတယ်ကြာပြီ Bernardo Silva ကိုယ်တိုင်က Manchester City မှာအောင်မြင်မှုတွေများစွာရရှိနေပါရဲ့နဲ့FC Barcelona အသင်းကိုပြောင်းရွှေ့ခြင်းလေလို့သူကိုယ်တိုင်ပြောထားတယ်။ Barcelona ဟာသူ့ရဲ့အိမ်မက်ကလပ်အသင်းဖြစ်တဲ့အတွက်ကြောင့်ဒီအသင်းကိုသူပြောင်းခြင်းလေလို့သတင်းတွေဖော်ပြခဲ့ပြီးတဲ့နောက် Barcelona အသင်းဘက်ကတကယ်ကမ်းလှမ်းခဲ့ရင် Manchester City ကပြောင်းရွှေ့ခြင်းလေသတ်မှတ်ထားတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့ Guardiola က Bernardo Silva ဟာသူ့အသင်းရဲ့အဓိကအရေးပါတဲ့ကစားသမားဖြစ်တဲ့အတွက်ရောင်းချဖို့လုံးဝအစီအစဉ်မရှိဘူးလို့ဆိုထားတယ်။ဒါပေမဲ့လည်းဘနာဒိုဆီဘာရဲ့အပြောင်းရွှေ့ဟာကွန်ဒေကိုတော့မှရအောင်ခေါ်ယူလိုက်နိုင်တဲ့အတွက်ဒါဘာဆိုနာအသင်းကဆီဘာကိုခေါ်ယူနိုင်မဲ့ခွင့်ရရှိနေစေလို့ဒါသတင်းမီဒီယာတွေမှာဖော်ပြနေတယ်ဒီအတွက်ကြောင့်ဘာဆိုနာအသင်းကသာသူ့ရဲ့ကစားသမားဖြစ်တဲ့ဘနာဒိုဆီဘာကိုခေါ်သွားခဲ့ရင်မန်ချက်စတာစီးတီးကလည်းပလန် B သူ့ဘက်ကစပြီးတော့စောင့်ကြည့်နေတယ်ဒါဆီဘာကိုဟိုးဆော့ပိုင်းတုန်းကယူရိုတန်80နဲ့တန်90ကြားဈေးသတ်မှတ်ထားတယ်လို့ဖော်ပြထားတဲ့ report တွေရှိတယ်ဒါဒီနေရာမှာဘာဆိုနာအသင်းဘက်ကဒီဖရန်ကီဒီယောအပြောင်းရွှေ့မဖြစ်မချင်းဘန်နာဒိုဆီလ်ဗာကိုခေါ်ဖို့ကအမတန်ခက်တယ်။ဘာကြောင့်လဲဆိုတော့ဆီလ်ဗာရဲ့လောက်ခလာစာဆီလ်ဗာရဲ့ပြောင်းရွှေ့ခြင်းကိုဘာဆိုနာကပေးဖို့ထက်လက်ရှိအခြေအနေအရသူတို့ဖရန်ကီဒီယောပြောင်းရွှေ့ဖြစ်မှာပဲဖြစ်လာနိုင်တယ်။ဆိုတော့ဒီယောကိုသူတို့ဘက်ကချယ်ဆီကိုလည်း offer လုပ်ထားတယ်။ Manchester City နဲ့လည်း Manchester United နဲ့လည်း agreement ရထားပေမဲ့ကစားမကပြောင်းဖို့ညှင်းနေစေဖြစ်တယ်။ဆိုတော့ကစားမဘက်ကတော့လောက်ခလာစာရှော့ယူပြီးအသင်းမှာနေမလားအမမို့ရှိရင်သူ့ရဲ့လောက်ခလာစာအပြေဝပေးချေခဲ့ရင်အသင်းကထွက်သွားမလားဆိုတဲ့သတင်းတွေနဲ့ကြားမှာတောက်လျှောက်တက်နေတဲ့အချိန် Manchester City ဘက်ကပလန် B စပြီးတော့စကြည့်လာပြီအဲ့ဒါကတော့ Bernardo Silva ထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးမဲ့သူကို target ထားတာကဘရာဇီးလျရွေးစဉ်ကွင်းလယ်တိုက်စစ်ကစားမဖြစ်တဲ့ Lucas Paqueta ဖြစ်ပါတယ်အသက်24နှစ်ရွယ်ရှိတဲ့ပြင်သစ် Lyon Club မှာကစားနေတယ်ဒီကစားမကို Lyon ကရောင်းထုတ်ဖို့လဲစဉ်းစားထားလို့ထိုက်တဲ့နဲ့ပြောင်းရွှေ့ခြင်းမျိုးကိုသတ်မှတ်ထားတယ်ဒီနေရာမှာအာဆင်နယ်အသင်းကသူ့ကိုစိတ်ဝင်စားတယ်နျူကာဆယ်အသင်းကလည်းစိတ်ဝင်စားတယ်ဒါပေမဲ့မန်ချက်စတာစီးတီးကလူကက်စ်ပကေတာကိုစိတ်ဝင်စားမှုမရှိပေမဲ့ဘန်နာဒိုဆီလ်ဗာထွက်ခွာသွားတဲ့အခါမှာအစားထိုးဖို့အတွက်တော့ရာထားတယ်သူ့ကိုလီယွန်ဘက်ကပြီးခဲ့တဲ့တပတ်ကျော်လောက်ကပြောင်းရွှေ့ခြင်းဈေးသတ်မှတ်တယ်သူတို့သတ်မှတ်တဲ့ပြောင်းရွှေ့ခြင်းကယူရို65သန်းတိရှိတယ်တန်း50 60ကနေ65သန်းတိစုကြည့်ပါဝင်ပါညာနဲ့ဘိုးနပ်စ်နဲ့တန်း60 65တိသတ်မှတ်ထားတယ်။အာဆင်နယ်သင်းရဲ့ဒီနစ်စနစ်ဒရိုက်တာအေတူကတော့သူ့ကိုသဘောကျတာမှန်နေ။အခုအချိန်ကြီးလဲသူ့ရဲ့အေဂျင့်နဲ့စကားပြောဆိုမှုတွေရှိပေမဲ့အာဆင်နယ်သင်းဘက်ကလူကက်စ်ပကေတာအပေါ်တရားဝင်ကန့်လန့်ထားခြင်းမရှိဘူးလို့နျူကာဆယ်ကတော့ထဲထဲဝင်ဝင်စိတ်ဝင်စားတယ်။ဒါပေမဲ့ကစားမကိုယ်တိုင်ကနျူကာဆယ်ကိုပြောင်းဖို့ထက်ဘရာဇီးကစားမတွေများတဲ့အာဆင်နယ်ကိုပိုစိတ်ဝင်စားပေမဲ့အာဆင်နယ်ကအခုချိန်ထိကမ်းလှမ်းမှုမရှိသေးတဲ့အချက်ပဲဆိုတော့မန်ချက်စတာစီးတီးကဘန်နာဒိုဆီလ်ဗာသာထွက်ခွာသွားခဲ့မယ်ဘန်နာဒိုဆီလ်ဗာကိုသာဆုံးရှုံးမယ်ဆိုရင်လူကက်စ်ပကေတာကိုလိုချင်တယ်ဆိုတော့ဆီလ်ဗာကလက်ရှိမှာ28နှစ်ရှိပြီလူကက်စ်ပကေတာက24နှစ်ဒီနေရာမှာပိုစီရှင်ပါကွာလဲဆိုဘန်နာဒိုဆီလ်ဗာကကွင်းလယ်မှာကောင်းကောင်းကစားနိုင်တယ်ဒါတိုက်ရှိကိုပုံဖော်ရမှာရောတိုက်ရှိကိုဥဆောင်တဲ့အပိုင်းနေတောင်မှန်မှာပေါ့တော်တော်လေးကစားနိုင်လို့လူကက်စ်ပကေတာကလည်းဘရာဇီးလယ်ဝေးစဉ်ရဲ့အဓိကတိုက်စစ်ကွင်းလယ်ကစားမတစ်ယောက်ဖြစ်တယ်ဆိုတော့ပိုစီရှင်ရဒီလူကက်စ်ပကေတာကတော့နည်းနည်းလေးတိုက်စစ်ကို advance ပို့ပြီးတော့ကစားတယ်လိုအပ်ရင်တောင်မှန်နေမှာကစားနိုင်တဲ့ကစားမဖြစ်တော့ silver နဲ့အရန်ကြီးတော့ different ဖြစ်တဲ့ကစားမတော့မဟုတ်ဘူးတကယ်လို့ Pep Guardiola လက်အောက်မှာဆိုတော့တေးကြတဲ့သူဟာအောင်မြင်တဲ့ကစားမတစ်ယောက်ဖြစ်လာနိုင်မှုရှိတဲ့အခြေအာစနယ်ကတရားဝင်ကမ်းလှမ်းထားခြင်းမရှိဘဲစိတ်ဝင်စားမှုအဆင့်သာရှိတဲ့လူကက်စ်ပကေတာကို Manchester City ကတာဂက်ထားပါတယ်ဒါပေမဲ့လေသူတို့ရဲ့ဒါပေမဲ့သူတို့ရဲ့ကွင်းလယ်ကစားမဘန်နာဒိုဆီလ်ဗာထွက်သွားရင်ခေါ်ယူမှာဖြစ်ပြီးတော့ဆီလ်ဗာကိုထိန်းသိမ်းနိုင်ရင်တော့လူကက်စ်ပကေတာကိုခေါ်ယူမှာမဟုတ်ပါဘူးဒါကတော့လူကက်စ်ပကေတာကို Manchester City ကပလန် B ဖြစ်တာဂက်ထားနေတဲ့အတွက်ဒါပြင်သစ်ကလပ်လီယွန်ရဲ့ဘရာဇီးကစားမဟာ City ကစားမဖြစ်လာနိုင်ပွဲရှိတယ်ဆီလ်ဗာထွက်သွားခဲ့ရင်ဆိုဘာဆိုနာကဘလုံဝင်နဲ့ထက်ခေါ်မလဲတော့မသိဘူးစောင့်ကြည့်အောင်မှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်